င်္ဂလာပါ RFA ပိတ်သက်များခင်ဗျာအခုပထမဆုံးလာအိုနိုင်ငံဗီယန်ချင်းမြို့မှာပြုလုပ်နေတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများညီလာခံမှာမြန်မာနိုင်ငံအရေးကိုအဓိကဒေတာတွင်ပြသနာနေနဲ့ဆွေးနွေးသွားဖို့ရှိနေတဲ့အချိန်မှာမြန်မာနိုင်ငံဘက်မှာအရေးကြီးတဲ့ကိစ္စနှစ်ခုဖြစ်သွားတဲ့အကြောင်း Channel News Asia သတင်းတောက်လျောင်ဝိုင်ကစ်ကဗီယန်ချင်းမြို့ကနေတိုက်ရိုက်နှင်ဆက်ထားတဲ့သတင်းကိုတင်ပြပါမယ်ဇူလိုင်လ25ရက်နေ့ကအာဆီယံနိုင်ငံသားရေးဝန်ကြီးများညီလာခံမှာဆွေးနွေးမှုတွေစတင်ပြီးနိုင်ပိုင်းလောက်ကြာမှပဲတရုတ်မြန်မာနယ်စပ်အနီးကကုန်သွယ်ရေးအတွက်အရေးပါတဲ့လာရှိုးမြို့ကိုကိုကန် MNDA တပ်ဖွဲ့တွေကသိမ်းပိုက်လိုက်ပြီးဆိုတဲ့သတင်းပေါ်ထွက်လာခဲ့ပါတယ် And this development is significant because if the claims were true, then this would mean that the Myanmar military's failure is the biggest since the independence of the country.တရင်ရင်မြစ်တွေအရဆိုရင် MNDA ဟာအဲ့ဒီမတိုင်ခင်တည်းကလာရှိုးမြို့ကိုသိမ်းပိုက်ဖို့အတွက်ပြင်ဆင်နေတာဖြစ်ပြီးတရုတ်နိုင်ငံကတားထားတဲ့အတွက်ကြောင့်သာအဲ့ဒီစစ်စင်ရေးကိုရပ်ဆိုင်းထားခဲ့တာလို့ Channel New Asia သတင်းတောက်ကဆိုပါတယ်အခု MNDA ဘက်ကပြောသလိုမျိုးလာရှိုးမြို့ကိုသိမ်းပိုက်နိုင်တာအမှန်ဆိုရင်တော့ဒါဟာလွတ်လပ်ရေးရပြီးနောက်ပိုင်းမြန်မာစစ်တပ်အတွက်အကြီးမားဆုံးဆုံးရှုံးမှုဖြစ်လာမှာပါလို့ Channel News Asia သတင်းတောက်လျောင်ဝိုင်ကစ်ကသုံးသပ်ထားပါတယ်ဒီသတင်းနဲ့မရှိမနှောင်းပါပဲမြန်မာစစ်တပ်ဟာအရင်စစ်ကောင်းဆောင်ဟောင်းဦးတန်းရွှေနဲ့ဦးသိန်းစိန်တို့ကိုအနီးကပ်စောင့်ကြည့်ခိုင်းထားပြီးပြင်ပနဲ့ထိတွေ့ဆက်ဆံတာတွေမလုပ်နိုင်အောင်ကန့်သတ်ထားတဲ့အကြောင်းဒေတာရင်းသတင်းရင်းမြစ်တွေကိုကိုးကားပြီး Channel New Asia သတင်းတောက်ကပြောသွားပါတယ်အခုလိုစစ်ကောင်းဆောင်ဟောင်းတွေကိုကန့်သတ်လိုက်တာဟာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကသူ့ရဲ့ဩဇာအာဏာကိုထိခိုက်မှာစိုးရိမ်လို့ဖြစ်တယ်လို့သုံးသပ်ရတဲ့အကြောင်း Channel New Asia သတင်းတောက်ကပြောသွားပါတယ်မြန်မာစစ်ကောင်းဆောင်ဘက်ကအာဆီယံနဲ့ရထားတဲ့ဘုံသဘောတူညီချက်တွေကိုလိုက်နာပြီးပူးပေါင်းဆောင်ရွက်မှသာလျှင်အာဆီယံဟာမြန်မာနိုင်ငံကပြည်ထနာတွေကိုကူညီပြီးဖြည့်ရှင်းပေးဖို့ဖြစ်နိုင်မှာဖြစ်တဲ့အကြောင်း Channel New Asia သတင်းမှာသုံးသပ်ထားတာကိုတင်ပြလိုက်ရပါတယ်။အခုဆက်လက်ပြီးစစ်ကောင်စီဟာအခုနှစ်ဗီယန်ချင်းမှာလုပ်နေတဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများညီလာခံကိုတက်ရောက်ဖို့မြန်မာကိုယ်စားလှယ်အဖွဲ့စေလွှတ်လိုက်တာနဲ့ပတ်သက်ပြီး NHK World သတင်းဌာနရဲ့သုံးသပ်ချက်ကိုတင်ပြပါမယ်။2021ခုနှစ်စစ်တကအာဏာသိမ်းပြီးတဲ့နောက်စစ်ကောင်စီဟာအာဆီယံညီလာခံတွေကိုတက်ရောက်ဖို့အကြီးတန်းအရာရှိတွေဆင်လွတ်ခဲ့တာမရှိဘဲအခုနှစ်ဗီယန်ချင်းအစည်းအဝေးကိုတော့နိုင်ငံသားရေးအမြင့်တမ်းအတွင်းဝန်ဦးအောင်ကျော်မိုးခေါင်းဆောင်တဲ့အဖွဲ့ကိုဆင်လွတ်ထားပါတယ်ဒီအစည်းအဝေးမတိုင်ခင်ချုပ်တင်ကျင်းပတဲ့အာဆီယံအကြီးတန်းအရာရှိများအစည်းအဝေးကိုစစ်ကောင်စီနိုင်ငံသားရေးဌာနညွှန်ကြားရေးမှူးချုပ်ဒေါက်ခင်တီရာအေးတက်ရောက်ခဲ့တာတွေ့ရပါတယ်မြန်မာနိုင်ငံဟာပုံမှန်အာဆီယံအဖွဲ့ဝင်ပြန်ဖြစ်ဖို့ကြိုးပမ်းနေတဲ့အကြောင်းအာဆီယံနဲ့ပူးပေါင်းဆောင်ရွက်မှုတွေတိုးမြှင့်မှုကြိုးစားနေတဲ့အကြောင်း NHK နဲ့သတင်းအင်တာဗျူးမှာဒေါက်ခင်တီရာအေးကပြောသွားပါတယ်။စစ်ကောင်းဆောင်ဟာနိုင်ငံတကာရဲ့ဂျာဝင်စစ်ဆက်ညှိနှိုင်းမှုတွေကနေတဆင့်အခြေအနေတင်းမာမှုတွေကိုရှော့ချဖို့ကြိုးစားလာတာဖြစ်နိုင်တယ်လို့လေ့လာသူတွေကသုံးသပ်တဲ့အကြောင်း NHK World ရဲ့သတင်းမှာဖော်ပြထားတာကိုတင်ပြလိုက်ရပါတယ်ခင်ဗျာ။